ောက်တလားရှောင်းနေဗျာကျုပ်တို့ရွာနေတော့လှမ်းမာသေးတယ်ဂုံတော်တို့ယုံလို့တို့မြောက်ရိုးတို့ဘက်မှာဗျဘာကြောင့်ဒီနမီခေါ်ရဲဆိုတော့ကျုပ်လည်းတိတိကျကျမသိပါဘူးဗျာတချို့ကပြောတာတော့လာပညာဆိုရင်ရှောင်းထဲမှာကျောက်တလားကြီးတစ်လုံးပေါ်နေတယ်ဆိုပဲဗျအဲ့ဒီကျောက်တလားကြီးထဲမှာရွှေငွေရတနာတွေအပြည့်ရှိတယ်ဆိုပဲအဲ့ဒါကျောက်တလားတိုက်ကဥစ္စာဆောင်တွေစောင့်နေကြတဲ့တိုက်လို့ပြောတယ်ဗျတာတေလဲကျောက်တလားရှောင်းကိုလာပညာတွေဖျက်ကူးမှုပါတယ်သူတို့ပြောတဲ့ကျောက်တလားကြီးတော့တခါမှမတွေ့ပါဘူးဗျတချို့ကလည်းပြောကြသေးတယ်ဗျညနေမိုးရှုပ်စဆိုရင်ကျောက်တလားရှောင်းထဲမှာကျေးစီတန်တွေခေါင်းလောင်းတန်တွေကြားရတယ်ဆိုပဲချောင်းကတော့နှွေမာပါရေရှိတဲ့ချောင်းဗျနှွေဘက်ဖြတ်ကူးရင်တော့ရေကဒူးစစ်လောက်တော့မြုပ်သေးတာရေခမ်းချောင်းမဟုတ်ဘူးဗျဒီချောင်းကဘယ်ထိစီးသွားတာလဲဆိုတာဘယ်သူမှတိတိကျကျမသိပါဘူးဗျကျုပ်လည်းမသိဘူးတချို့ကပြောတော့ကျောက်တလားချောင်းကရင်းချောင်းထဲကိုစီးဝင်သွားတာလို့ပြောတယ်တချို့ကပြောတော့လေတောနဲ့ကြီးထဲမှာပျောက်သွားတယ်ဆိုပဲဗျပြောရရင်တော့ကျောက်တလားရှောင်းပုံမြင်တွေကစုံတော့မှမဟုတ်ပါဘူးဗျာတတ်တယ်နင့်ကိုဆရာတော်ဥက္ကဏခေါ်လို့ဆိုနင်မသွားဘူးလားကျုပ်အိမ်ရှိကတန်းရခုံလေးမှာထိုင်ပြီးစာအုပ်တော့ဖတ်နေတာဗျစာအုပ်ကလည်းပြဲတောင်နေပါပြီဗျာကံကြမ္မာကျမဒိုင်မင်းကြီးဝိထုရဲဗျစာရွက်တွေလည်းဝါညက်ပြီးတချို့နေရာတွေများခြားတွေကိုက်လို့အပေါက်တွေတောင်ဖြစ်နေတာဗျဒီစာအုပ်ကိုရွာတဲ့ကကိုကြီးအောင်ခင်တို့အိမ်မှာတွေ့လို့ယူပြီးဖတ်နေတာပါဗျာတော်တော်ရှိကြတဲ့ပုံမြင်တွေပေါ့ဗျာအစွမ်းတက်တီတွေရှိတဲ့တရေတကောင်ကလူတွေကိုဖုတ်ဝင်ပြီးပြောတဲ့ဇက်လန်းတွေဗျဖတ်လို့တော့အကောင်းသားပဲအမိအတန်ကြတော့ကျုပ်ကဖတ်လက်စစာအုပ်ကိုစပွဲပေါ်တင်လိုက်ရတယ်ကျုပ်သွားပြီးပြီဗျဆရာတော်ကစတုမတူဆေးကြိုခိုင်းတာပါဗျာစတုမတူကမီးနွေးနွေးလေးနဲ့ဆက်ရှည်လက်ရှည်မှုပွေးရတာလေအမိဟာတခြားသူတွေကြိုခိုင်းရင်စိတ်မရှိကြတော့မီးပြင်းတွေပေးလိုက်ရင်ဆေးအာနေတဲ့ပြတ်သွားမှဆိုးလို့တယ်ပြို့နင့်ဆရာတော်ကလည်းတာတေမတာတေဖြစ်နေတာနော်ကြည်လေဆေးကြိုလာတော့တာတေကြုံမှစိတ်တိုင်းကြတာကျုပ်မေပြောတာကိုနားထောင်ရင်ငကားဆေးပေါ့လိုက်ကလေးဖြာနေလိုက်တယ်အမေပြောတော့ဟုတ်တော့လဲဟုတ်ပါတယ်တပါဩဆရာတော်လည်းအသက်ကလေးရလာတော့လူကြီးတွေရဲ့တဘာဝကိုပြောင်းလာတာနေမှာပေါ့လို့ကြုတ်တွေးလိုက်မိတယ်။တာတေးတာတေးဟဲ့ဘသူတို့တာတေးဝိုင်းဝါကခေါ်နေတာအမေကမျက်မှောင်ကလေးကြုတ်ပြီးဝိုင်းဝါကိုကြည့်နေတယ်ဗျ။ကြုတ်လဲဝိုင်းဝါကိုလှမ်းကြည့်လိုက်မိတယ်။ဟမ်တောင်ပိုင်းကကိုပြည်သိန်းဗျ။ဒီလူကြုတ်စီတခါမှမလာဘူးပါဘူး။ပြည်သိန်းဟုတ်လား။ကြည့်လုံတော့တာတေးသူ့ဘေးမြတဲ့ကဘဝင်ခက်ကန်ကန်ဟဲ့လူတိုင်းကိုအဖက်လောက်တာမဟုတ်ဘူး။ကိုပြည်သိန်းကြီးလာလေဗျကျုပ်ကလှန့်ခေါ်လိုက်တော့မှကိုပြည်သိန်းကဝင်လာတာဗျအမေပြောတာလဲဟုတ်သားဗျဒီလူတွေမိသားစုကရွာထဲကလူတွေနဲ့တိတ်ရောရောနှောတော့မနေကြဘူးမေးထူးခေါ်ပြောတော့ပဲနေကြတာသူ့ကိုကကိုကျော်သိန်းနဲ့ဗျသူတို့ညီကိုနှစ်ယောက်ပဲရှိကြတာသူတို့အဖေဦးမြတဲ့ကရွာမှာတော့လူချမ်းသာတယောက်ပေါ့ဗျသူတို့ပိုင်တဲ့ຢာတွေလည်းအများသားဗျဒီလူတွေကဟိုနာဒီနာတော့မြင်းနဲ့သွားကြတာသူတို့အိမ်မှာမျက်နှာကောင်ရှိတယ်ဗျနှာကောင်လုံးမြင်းကောင်းနေကြည်ပဲမင်းကိုတွေ့မှတွေ့ပါမလားလို့စိတ်ပူနေတာဟေးကိုပြည်သိန်းကအိမ်ပေါ်တက်လာရင်ပြောတာပြောလာကိုပြည်သိန်းကြီးထိုင်းအချမ်းလေးတောက်အောင်ကျုပ်အချမ်းပကံတပကံငှဲ့ပေးလိုက်တယ်ငကားဆေးပေါ့လိုက်ကလေးကလေးကိုလည်းမင်းညီပြီးကမ်းပေးလိုက်တယ်ကိုပြည်သိန်းကလည်းအချမ်းတောက်ရင်ဆေးပေါ့လိုက်ကလေးဖြာလို့ဗျကိုပြည်သိန်းဘယ်ကလှည့်လာတာတော့ဘဲကမှလှည့်ရတာမဟုတ်ဘူးမင်းစီကိုပဲတန်းလာခဲ့တာလို့ကိစ္စအထွေထွေရှိလို့လားဗျကိစ္စကထူးဆိုမကြောက်ဘူးတဲ့ကိစ္စလို့ဖြစ်နေလို့ကွာတတရဘာကိစ္စများတော့ဗျာကျုပ်လဲကိုပြည်သိန်းစကားကိုကြားတော့တော်တော်သိကျင်သွားတာပြုငါအကိုကျော်သိန်းကိုတစေကြိုက်လို့ကွာဗျာတစေကြိုက်တယ်ဟုတ်လားအေးအဲ့ဒါကြောင့်ငါပြောတာကိစ္စကမကြောက်ဘူးတဲ့ကိစ္စလို့ကျုပ်လဲမကြောက်ဘူးကိုပြည်သိန်းရဲ့နော်ဘဲကတစေကကိုကြီးကျော်သိန်းကိုကိုက်လိုက်တာတော့ဗျကျောက်တလားချောင်းကတစေးกว่าဟင်တစေးကိုက်တာဟုတ်ရဲ့လားဗျဟုတ်တယ်တာလေးဟုတ်တယ်ကျော်သိန်းတိတိရှိရာပြောတာခေဒီလိုလို့กว่าမင်းအရင်ခဏတော့ငါတို့အိမ်ကြွပါกว่าဟာကိုပြည်သိန်းကလည်းဖဲနဲ့ကြွရမှာတော့ကျုပ်ကဆရာမမှုန့်တာကျုပ်ကိုဆရာလို့ပိတ်နေပြန်ဟောဗျာဒ
ဒါကတော့တာတရဲ့သူ့နေရာနဲ့သူ့အထားဆိုတာရှိတာပေါ့ကွာဟာကိုပြည်တဲ့ရဲ့ကျုပ်ကဘာမှမဟုတ်ပါဘူးဗျာဘယ်သူပဲတစ်ခွာရောက်ရောက်ကျုပ်ကကူညီချင်တာပဲရှိတာပါကဲဒါဆိုလဲသွားမယ်ကိုကျော်သိန်းကိုမေးစမ်းကြည့်ရမှာပေါ့ဗျာကျုပ်တို့ဘူးမြတဲ့ကိုအရောက်တော့ဘူးမြတဲ့လိုလင်မြားကကျုပ်ကိုဝမ်းတာအားရနဲ့စီးပြီးကြိုတာပြုတ်ကိုကျော်သိန်းကဗမာတော့ဘိုးရဲ့ရှိတယ်ကွာတာတရမင်းကိုကြီးကျော်သိန်းအိတ်ခန့်တယ်မယ်ကျုပ်နဲ့ကိုပြည်သိန်းကကိုကျော်သိန်းအခန်းထဲကိုဝင်လာခဲ့တယ်။ကိုကျော်သိန်းကပက်လက်ကရထိုင်လေးမှာထိုင်နေရကနေပြုံးပြီးကြိုတယ်ဗျ။လာဟေးတာတီမင်းကိုငါခေါ်ခိုင်းတာကွာ။ဟုတ်ကဲ့ကိုပြည်သိန်းပြောမှကြုတ်သိရတာဗျ။အေးကွာငါမှလည်းအထူးဆန်းတယ်လို့ဖြစ်နေတာတာတီ။နော်။တဆေကဗေနာကိုကိုက်လိုက်တာတော့ဗျ။ကျုပ်ကိုအနာပြပါအောင်။လက်မောင်းကိုကိုက်တာကွာ။ဟောဒီမေ။ကိုကြီးကျော်သိန်းကဝတ်ထားတဲ့ရှမ်းအင်ကြီးအကွက်ကလေးကိုကျဲသီးနှလုံးဖြုတ်ပြီးအခုကိုလှန်ပြတယ်ဗျဟာဟုတ်သားပဲနဲတဲ့တွားရကြီးမှမဟုတ်တာအဆွေရနှချောင်းကလည်းပါတယ်ဗျဒီတစေကအဆွေပါထက်နေတာပြုဘလို့ဖြစ်တာတော့ဗျကိုကြီးကျော်သိန်းကအဲ့နေကငါရုံလှုပ်ကိုတွားတာဟေးအဲ့ဒီမှာငါတို့အဖငွေပေးထားတာရှိတယ်အဲ့ကိစ္စတွားတာငါစီးနေကြတိမ်ပြန်ကြီးနဲ့တွားတာကွတိမ်ပြန်ဆိုတာကကိုကြီးကျော်သိန်းစီးနေကြမြင်းညိုကြီးကိုပြောတာပြုနဲနဲနှောနှောတောက်ကြီးမဟုတ်ဘူးဗျကျော်ရဲမှာစီးသွားတဲ့အခါဆိုရင်ရှန်စည်းရိုးတွေပေါ်မှာမြင်းကုန်းကြီးကကြော်နေတာပြုံးအပြန်မှာငွေတွေလည်းပါလာတော့ငါကသတိနဲ့ပြန်လာတာကွကြောက်တလားထောင်းကိုဖျက်တဲ့အချိန်မှာမောင်တရီဖြစ်နေပြီဒါပေမဲ့လာပညာဆိုတော့လာထွက်ဆအလဲရောင်ကလေးတော့မြင်နေရပြီကွအဲ့ဒီမှာတည်းမဲ့ငါမြင်းပေါ်ကိုလူတစ်ယောက်ခုန်တက်တယ်လို့ဖြစ်သွားတာကွငါလည်းလှမ်းပြီးလှက်ကြည့်လိုက်တော့လူမဟုတ်ဘူးဟေ့တစေတစေသွားအကျဲသားနဲ့ငါ့ကိုရီပြနေတယ်။ငါလည်းလှန့်သွားတာပေါ့ကွာ။ပါလာတဲ့ငွေတွေကိုစိုးရင်တော့ဆိုတော့ဘာမှမတွေ့တော့ပဲငါ့နောက်ကျောင်းမှာကပ်ပြီးပါလာတဲ့တစေကိုတရောင်နဲ့တွတ်တာပေါ့ကွာ။မြင်းကလည်းလှန့်ပြီးဟီရောဟေး။ပြီးတော့ချောင်းထဲမှာဒုံဆိုင်ပြေးတာကွာ။ရေတံမှတဟုံးဖြစ်နေတာဟေး။ငါလည်းတစေကိုတရောင်နဲ့ဆက်တိုက်တွတ်တာပေါ့ကွာ။အဲ့ဒီမှာတစေကဆိတ်ဆိုးပြီးငါ့ပခုံးကိုကိုက်လိုက်တာဟေး။ကြောက်တလားချောင်းတစ်ဖက်ကန်းကိုရောက်တော့ဒီကောင်မြင်းပေါ်ကနေခုန်ဆင်းသွားတယ်။ငါလည်းမြင်းကိုတုံးဆိုင်တော့တာပေါ့ကွာ။ရွာကိုဘလို့ရောက်လာမှတော့မသိပါဘူးကွာ။အခုဒီနာကိုဆေးတွေဗာဆေးတွေထဲတော့ဟာဆေးကလည်းစုံနေပြီဟေး။ပယောကဆရာရောဆေးဆရာရောတော်တော်စုံသွားပြီ။ငါလည်းဒီကိစ္စကိုလူသိမခံကျင်တာနဲ့ကြိတ်ပြီးကုနေတာကွာ။အခုဟာကဘလို့မှလုံးလို့မရတော့ဘူးကွာ။လက်မောင်းကြီးပါရောက်နေပြီတာတရ။ကျုပ်ကောင်းညှိလိုက်တယ်ကျုပ်လုပ်ပေးပါမယ်ကိုကြီးကျော်သိန်းအေးကွာတာရီယာငါ့ကိုကူညီပါအောင်ကွာမင်းကိုမင်းလိုတာရှင်ပြောကွာဒီညခုနှစ်နာရီလောက်ကြာရင်ကျုပ်လာခဲ့မယ်ကျုပ်ကိုကြက်ကြီးကြီးတကောင်ဦးစုံအသေးစုံခေါင်းရှည်တော့အစုံချက်ပေးထားပါစံတပြီလဲချက်ဗျာပြီးရင်ငါပြောပါနဲ့ထမင်းရောဟင်းရောထည့်ပြီးထမင်းထုတ်တာဗျာပြီးတော့ထမင်းတောင်းကလေးလဲထည့်တာပေါ့ကျန်တာတွေကျုပ်လုပ်မယ်ဟာဆိတ်ရတာတွေဆိတ်ရငါအခုပဲကြက်တော့ဝယ်ပြီးချက်မယ်ကိုပြည်သိန်းကပြောတဲ့ဗျကျုပ်လည်းအိပ်ပြန်လာပြီးကြောက်ခဲကိုဒေါ်တုတ်အခေါ်လှုပ်လိုက်ရတာပေါ့ဗျာမီးလောင်ကုန်းကနေကြောက်ခဲပြန်ရောက်လာတော့ညက်နေတော်တော်တော်စောင်းနေပြီဗျကိုကြီးတတရေဒေါ်တုတ်ကဆက်တမြောင်ဘက်ကိုသွားနေလို့ကျုပ်ဆောင်ခေါ်နေရတာပြောဩအေးအေးအမေကဒေါ်တုတ်ကိုထမင်းကျွေးပြီးဧကန်ထားတယ်ဗျပြီးတော့မိမတို့ဒါပါဝတ်ပေါ့ဗျာတူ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 နဲ့ကိုကြီးကျော်သိန်းတစီကိုက်ခံရတဲ့အကြောင်းကိုပြောပြနေရောပြုညာရှင်နိုင်ထိုးမှာပဲကျုပ်တို့ဘုံမြတဲ့အိမ်မှာထမင်းတော်သွားယူကြတယ်ထနာကုန်းတင်ကြရောက်တော့ညာရှင်နိုင်ခွဲပြထုံးစံအတိုင်းအားလုံးလုပ်ပြီးမဖွဲဝါကိုတင့်ပင့်တာပေါ့ဗျာမဖွဲဝါကထမင်းဆိုင်ရင်ကျုပ်မေးတာကိုဖြေတယ်ဒါတွေအဲ့ဒီတစီကောင်းကမကြမ်းပါဘူးကျော်သိန်းကသွားပြီးရံမူလို့ကိုက်လိုက်တာပါတစီကိုက်တာကိုလွယ်လွယ်နဲ့ကုလို့ရတာမဟုတ်ဘူးရကြရင်တည်တတ်တယ်အဲ့ဒီကိစ္စကိုပဲဆေးသွားတောင်းမှရမယ်နည်းနည်းပါပါကြွေးမွေးပြီးတောင်းဖို့မဖွဲ့ပါကတော့ဒီလောက်ပဲပြောသွားတာဗျနောက်နေ့ဆိုရင်လာပြင်းနေလေကြုတ်တွေးတယ်ဒီလိုညမျိုးမှာကိုကြီးကြော်တဲ့တစီကက်ခါတာဗျဟုတ်ပြီကြုတ်စီစဉ်ပြီးပြုဘူးမြတဲ့ကိုအမေသားဟင်းနဲ့ဆန်တစ်ခွက်ရှက်ထမင်းထုတ်ခံရတာပေါ့ဗျပြီးတော့တိမ်မြန်ကြီးကိုတောင်းတယ်ပေးတယ်ဗျကြုတ်လို့ကျင်တာအားလုံးပြပြသလဲပေးတာပေါ့ဗျမဖွဲဝါကကြာရင်တည်နိုင်တယ်လို့ပြောသွားတာကိုကျုပ်ကပြန်ပြီးပြောပြလိုက်တာကိုဗျညနေဆောင်တော့ထမင်းတော့ကိုလွယ်သေးတဲ့ဆက်လွယ်တိုင်းပြီး
တင်ပြန်ကြီးနဲ့ကျုပ်ထွက်လာခဲ့တယ်။ကြောက်ခဲတော့ခေါ်လို့ပဲဖြစ်မှာတော့ဗျ။ကျုပ်တယောက်တည်းပေါ့။ပြီးတော့ကျုပ်ယူသွားနေကြဆေးဝါးတွေလည်းအားလုံးထားပစ်ခဲ့ရတာ။အဲ့ဒါတွေပါရင်တဆေကျုံနာမကတ်မှဆိုးလို့ပြု။ကျုပ်ကတင်ပြန်ကြီးကိုရုံလွယ်ဘက်ထိစီးသွားတယ်။ညမောင်စပြောတော့မှကြောက်တလားရှောင်းဘက်ကိုအတားကျစီးလာခဲ့တာဗျ။ပြီးတော့ကိုကြီးကြော်သိန်းဆင်းခဲ့တယ်ဆိုတဲ့နေရာကပဲရှောင်းထဲကိုဆင်းလာခဲ့တာ။ကျုပ်ရှောင်းထဲဆင်းတော့မှပဲမှောင်နေပြီဗျ။အရှိဘကလာထဆာပြုနေပြီဆိုတော့ရှောင်းထဲမှာနည်းနည်းကလေးလင်းနေတာပေါ့ဗျာကျုပ်ကညက်ကွင်းဆေးကွင်းလာတာဆိုတော့ရှောင်းထဲဆင်းကလေးကအရှိအနေကိုကဲခတ်လိုက်တာပေါ့ဗျာဩလက်ဆတ်တော်တဆေကောင်ကဘန်းဘွေးပင်ပေါ်မှာဗျကြကြနနာကိုထိုင်နေတာပြုသူကျုပ်ကိုတွေ့တယ်အကဲခတ်နေတာဗျကျုပ်ကတော့သူ့ကိုမြင်နိုင်ပေမဲ့မမြင်လို့နေရတာပေါ့ဗျာဟောဟောဒီကောင်လှုပ်လာပြီပြုကျုပ်ကတိမ်ပြန်ကိုခက်ပြည့်ပြည့်ပဲရှောင်းရည်နဲ့ဆင်းခိုင်းနေတာဗျ။ဩဒီကောင်ကຫນွေကျိုးနဲ့ဆင်းလာတာပြု။ဟောဒီကောင်ကျုပ်မြင့်ဘော်ကိုခုံတက်တော့မယ်ခုံပြီ။တိမ်ပြန်လန့်သွားတယ်။ကျုပ်ကတိမ်ပြန်ကိုအသာကလေးထိမ့်လိုက်တယ်။ပြီးတော့နောက်ကိုလှည့်ကြည့်တယ်။အမလေးတဆေကကျုပ်ကိုသွားအခြေသားနဲ့ရည်ပြနေတယ်ဗျ။ခမားဘယ်ကိုသွားကြင်လို့တော့ကျုပ်ကသူ့ကိုလှည့်မိလိုက်တော့တဆေအံ့ဩသွားတယ်ဗျ။ပြီးတော့လက်တဖက်ကိုတဖက်ကန်းကိုလက်ညှိုးထိုးပြတယ်။ဒီတဆေကစကားမပြောနိုင်ဘူးဗျ။သွားကတော့အခြေသားနဲ့ရည်နေတာ။ရည်နေတာပြု။မဖွဲဖွဲပြောတာဟုတ်သားဗျ။ဒီကောင်ကတိတ်ရရဆိုင်ဆိုင်ဟုတ်ပုံမရဘူး။ဟောဟော။ဒီကောင်ကျုပ်လွယ်အထက်ကထမင်းထုပ်နဲ့ရသွားပြီပြု။နှာခေါင်းကလေးချုံချုံနေတယ်။အသားကတော့မဲနေနေတဲ့ကောင်ဗျ။အောက်ပိုင်းမှာပစိုးတူတူလေးဝတ်ထားတယ်။ဒူကောင်တော့ပေါ့ဗျာ။အပေါ်ပိုင်းမှာတော့အင်ဂျင်မပါဘူးကိုတော်လုံးနဲ့။ဟိုဘက်ကရောက်တော့ခမားကိုကျုပ်ထမင်းကျွေးမဲ့ကိုတဆေ။တဆေကဝမ်းသာတော့တဲ့ပုံဗျဒါပေမဲ့ကိုတဆေခမားကိုကြုတ်ပြောရအောင်မယ်ဟိုတခါလာပြညာတုန်းကကြုတ်ကိုကိုကိုက်ထွက်လိုက်တာအနာဖြစ်နေတယ်ဗျအဲ့ဒါဆေးလိုရင်လို့လာတာပြီးတော့ကြုတ်ကိုကခမားကိုရံမှုလို့ခမားကိုက်လိုက်တယ်ဆိုတာကြုတ်သိပါတယ်အဲ့ဒီအတွက်လဲကြုတ်ကိုရဲ့ကိုသာကိုတဆေကိုကြုတ်ကတောင်းမှန်ပါတယ်ဗျဟိုဘက်ကန်းကိုရောက်ရင်ကိုတဆေကခမားကိုက်လိုက်တဲ့အနာပြောင်းဝင်စေကြုတ်ကိုပေးပါကျုပ်ကကိုတဆေကိုအမဲသားဟင်းနဲ့ထမင်းကျွေးပါမယ်။ကဲဘဲနဲ့တော့အသားမဲနဲ့ပြီးသွားအကျဲသားနဲ့ရည်ရဲတဆေကခေါင်းညှိပြတယ်ဗျ။ကြောက်တလားရှောင်းရဲ့တစ်ဖက်လဲရောက်ရောတဆေကတိမ်မြန်ကြီးပေါ်ကနေခုန်ပြီးဖုံကလေးပျောက်သွားတယ်ဗျ။ကျုပ်ကတော့တိမ်မြန်ကိုဇောင်းရမ်းပြန်အောက်ဆွဲသွားပြီးကျိုးနဲ့ရှည်ထားလိုက်တယ်။ပြီးတော့တဆေကိုထမင်းကျွေးဖို့နေရာချားရတာပေါ့ဗျာ။ဟောတွေ့ပြီ။ဇောင်းရမ်းပြန်နဲ့မလမကမ်းမှာကြောက်ပြကြီးဗျ။မိမကမြရပင်တွေပေါက်နေတယ်ပြီးတော့ဗီးဆက်တော်ကလေးလည်းရှိတယ်လာရောင်လေးကလည်းတစ်ပင်တွေကိုဖြတ်ပြီးထိုးကြနေတော့မလင်းတလင်းလေးဗျကျုပ်ကြောက်ဖြာပေါ်မှာထမဲတုပ်ထုတ်ထားတဲ့ငပြိုးဘက်ကိုဖြေးပြီးဖြတ်ခင်းလိုက်တယ်အမေသာဟင်းရဲ့မှုချက်ကတော့ဗျတဆေမပြောနဲ့ကျုပ်တောင်စားခြင်းနဲ့ကျုပ်ထမင်းဘွေးဘွေးမှာရက်နေတာဗျတော်တော်ကြာတဲ့အထိတဆေရောက်မလာတော့ကျုပ်စိတ်ပူလာတယ်ဒီတဆေဘယ်ကိုရောက်သွားမှန်းကျုပ်မသိဘူးပြန်မှလာပါအောင်မလားလဲမသိဘူးကိုကြီးကြော်တဲ့အတွက်ဆေးမပေးလိုက်ရင်တော့ခက်ရောဗျာကျုပ်ဟိုကြည့်ဒီကြည့်ကြည့်နေတာပြောဒီချိန်မှာတိမ်ပြန်ကြီးကဟီးလိုက်တယ်ဗျဟောတိမ်ပြန်ဟီးတာဗျဇောင်းချမ်းပင်မှာရှိရတဲ့တိမ်ပြန်ကိုလှမ်းကြည့်လိုက်တယ်ဟောလာပြီလာပြီမဲနဲ့နေတဲ့တစေကရှုံဘုတ်တွေကိုတိုးပြီးထွက်လာတာဗျဒါကိုတိမ်ပြန်ကသိလို့ဟီးလိုက်တာတစေကျုပ်နှာကိုကတ်လာတယ်သူ့လက်ကိုမြှောက်ပြီးကျုပ်ကိုတစ်ခုခုလှမ်းပေးတယ်ဗျကျုပ်ကသူ့ပေးတာကိုလက်ဝါးဖြတ်ပြီးတောင်းလိုက်တယ်။ကြောက်အိုးလေးသုံးလုံးဗျ။ကျုပ်တေးတေးချာချာယူပြီးကြည့်လိုက်တော့ကြောက်အုပ်ဖို့ကလေးတွေဗျ။ကျုပ်ကိုတဆေကရေကျဲကျဲကြည့်နေတယ်ပြီးတော့သူ့ရဲ့နားချေချေပေးမှသူ့လက်ကိုကပ်ပြီးတခုခုကိုလှုပ်ပြီးနားထောင်သလိုလှုပ်ပြတယ်။ကျုပ်သိတယ်သိတယ်။ကြောက်အိုးဖို့ကလေးတစ်လုံးကိုယူပြီးကျုပ်ကနားနားမှာလှုပ်ကြည့်တယ်။ဟာကြောက်အိုးဖို့ထဲမှာအရေးတွေပဲဗျ။ဒါဆေးဖြစ်မယ်ထင်တယ်။ကျုပ်ကသူ့ယူလာပေးတဲ့ကြောက်အိုးကျောက်ဘုတ်သုံးလုံးစလုံးကိုလှုပ်ကြည့်တယ်။အကုန်လုံးထဲမှာအရေးတွေရှိတယ်ဗျ။တဆေကသူ့ရဲ့လက်မောင်းကိုဆေးလင်းတယ်လို့လှုပ်ပြတယ်။ကျုပ်ကသူပြောချင်တာကိုသိတယ်ဆိုပြီးခေါင်းညှိပြတယ်။ပြီးတော့ကြောက်ဖြာကြီးပေါ်မှာကျုပ်ပြင်ပေးထားတဲ့ထမင်းပွဲကိုလက်ညှိုးထိုးပြတယ်။ကဲဒီထမင်းတွေဟင်းတွေကကိုတဆေစားဖို့ကျုပ်ယူလာတာဗျ။အားရပါရသာစားပြီးတော့ကျုပ်ကပြောလိုက်တော့တဆေကကျုပ်ကိုရီကျဲကျဲနဲ့ကြည့်တယ်။ပြီးတော့ကြောက်ပြားပေါ်တက်ပြီးထိုင်ချတယ်။ဟာစားပြီဗျစားပြီအားရပါရကိုစားတာဗျတဆေပေးတဲ့ကြောက်ဘုတ်ကလေးသုံးလုံးကို
လွယ်အိတ်လေးကလေးတေချာထည့်ပြီးကျုပ်နဲ့တင်ပြန်ကျောက်တလားရှောင်းကထွက်လာခဲ့ရောဖြူရွာရောက်တော့ကျုပ်ကိုစောင့်နေတဲ့ဘုံမြပင်တို့မိသားစုကိုအကျိုးအကြောင်းပြောပြတော့ဝမ်းသာကြတာပေါ့ဗျာပြီးတော့ကျုပ်ကိုယ်တိုင်ပဲကျောက်အုပ်ဘုတ်ကလေးတွေကိုတန်ဆူးကလေးနဲ့ဖောက်ပြီးအထက်ကအရေးတွေကိုပယ်လေးလေးနဲ့ထည့်ပေးလိုက်တယ်ကိုပြည်သိန်းကကြက်တောင်ကလေးတစ်ထောင်ယူလာပြီးဆေးရည်ကိုကြက်တောင်နဲ့တို့ပြီးကိုကြီးကျော်တဲ့ရဲ့လက်မောင်းကတစေကိုက်ထားတဲ့အနာကြီးကိုလိမ့်ပေးရတာပေါ့ဗျာကျုပ်အိမ်ပြန်ရောက်တော့အဖတို့အမေတို့တောင်အိတ်နေကြပြီနောက်နေ့မနက်အစောကြီးကိုပြည်သိန်းကျုပ်စီကိုရောက်လာပြီးပြောတယ်ဗျတာတရေကျော်သိန်းအနာကြီးညကနှစ်ခါပဲလိမ့်ရသေးတယ်တဝက်ကျော်ကိုပြောင်းနေပြီဟေးဝမ်းသာအားရကိုလာပြောတာဗျတောင်းရလောက်နေတော့ကိုကြီးကျော်သိန်းကိုယ်တိုင်ကျုပ်စီလာပြီးသူ့လက်မောင်းကိုလှမ်းပြတယ်ဟာကျုပ်ဖြစ်အံ့ဩပြီးအော်တော့အော်လိုက်မိတာပြုကိုကြီးကျော်သိန်းလက်မောင်းမှာဘာဒါရမှမရှိတဲ့အပြင်ငကိုအရာအတိုင်းဖြစ်နေတာဗျဒီနေရာမှာလုံခဲ့တဲ့၃ရက်ကနေရဲပြီးရောင်ကိုင်းနေတဲ့အနာကြီးရှိတယ်ဆိုတာပြောရင်တော့ယုံမဲ့သူရှိမှာမဟုတ်ဘူးပြုဆုံးတင်နာဆင်ပေးတဲ့အတွက်ဒူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအခုလိုတရဲတစေဇက်လမ်းများကိုခံစားနားဆင်ရနေဆိုရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ပြီးဘေးသားက Notify ခေါင်းလောင်းလေးကိုနှိပ်သွားပေးခဲ့ပါအောင်ခင်ဗျာအားပေးတဲ့သူတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ